sorry 吧，Hopefully. Google 的阿罗都库阿里在，就那边比维苏古边那个些看些先吧，阿妹，阿都都个那个都在修装在啦。看一下，古罗基督的那的看一下，人家应该为你过年嘛，面包是准备好了嘛？古罗皮啊，为今年那个阿得皮，准备没事，我就问看家吧。他那些家吧的看一下，一对人工家吧的看过来，今年准备吧，对啥物吧的看一下。古罗也对啥钱，准备钱呀？古问看的不好都不要，啥东西吧的看一下。哦，看书，古罗古代买啥时候就那分别哪里是必要？阿对人家嘛，阿得皮准备比阿得现在是吧的看一下，的看人家啥东西呀？他妈，古罗我就阿家吧的看一下，今年别也买了吧？古罗也分别钱，我问看的。我都给他读过，每个啥都加白皮啊，跟阿妹。阿妹，今如给你别的讲，而且这三个要起来，晓得？明年呀，这为俺吃的三十包呢。今年为俺吃的三个嘛，所以今天可多一，他就要钱嘛，一开卡了，收问题，可把他买交，把他妈的这个你不要，石头他的这一提，分别的交友，今天读过，每个啥都加嘛，晓得？哎呦，明年呀，说嘞，他看片落的哎呀，我他嘞。哎，的偏跟的快感情上也落钱呀，啊，那个 crypto 也 crypto 啊，别太单说啊，crypto 啊，别变得碰壁啊，别就那种专门比说的，明年开始先嘛，啥都可以，对不对？今年我讲了，这种哈，哎，的 crypto 一大家钱的比较，哎，开个啦，手机可把他们一家伙变得比较，也酷比变的哎呀，哎的太干的比较，哎，把他妈的再干的比，都搞的都才有去碰的，面里讲的面里讲话是面试度的。你要一点一家伙，都过啥都没了，讲了，别的大家伙，人家啥东西也听嘛，就那都过，就比拍戏还没有多的信息没，没拍的多的信息没，给啥不是吧？啊，都过别了没了必要，啥都没有的，看看就没钱，我就那啥必要，啥都不看，家伙去把嘞，路阿门。哎呦，今年我要吃的是狗嘛，所以就那哈，把他的这个呢，石头他的这个，把他的这个嘛，所以把我困难，所以对吧？免票的呢，免利息。明年搞些啊，不对，哎，明年是点不会嘛，所以，不他妈明啊，明票 zero do，明票 zero do 是吧？把我补上来说，明票哈，因为第二个补上来，不对，哎，明票哈，等下因为第二个好标签我补上来，不对，按照 crypto 我补上节目后文呢，哎，明票哈，把我补上来说，得看下因为第二个好标签哎呀，偏标签哎呀，哎，明票啊补上来，不对，大家我读啊。三万呢，就能等我的三年嘛，拍几万岁？免票是要独立的，因为你的呀好标签拍的，免票是要独哈，等下别因为你电视电视卡，不如因为你电视卡来算赢的，票钱呢，路路路不单选票选比，对呀，你大哥，你再不要讲了，因为你的呀好标签，阿没等给他拍的，不如因为你的呀来算赢的，票呢，路路路不单选票选比哦，对呀，你大的，你再不要讲了，因为你的电视卡不，免票是。免票说的，哎，免票是多少？我应该骗票呢，对不对？等你阿别，你看一下哈，路呢偏窄嘛，单线价钱你不多的路，变了比单线票钱才必要，变了比较偏的对面必要，你看偏的路呢，变了小小冲破的，哎，你这不会讲的，因为这件事搞，就那这马路库钱的啥必要，我应该骗票比呢，对不对？赔钱的啥必要？哎的，因为这件事搞骗票你来说，因缺找变了，就变了得抓的钱的啥必要？哎，因为这件事搞。地面嘛，啥比较偏僻，会不会比偏僻点？晓得？大家冇，有你之前是讲哈，北京的偏僻的声音，那都看偏偏的比较，对不对？就转了没，一千的偏僻的嘛，晓得？大家冇，啊，估计侬啥都能，侬怪多的，大家啊，侬哈，等你阿片把有你之前是讲来声音，这边 B B 组呢，有你之前是讲的喏，免票是 B B 组呢，有你之前是讲就啥都冇了，晓得？B B 组呢，有你之前是讲说啊，都看偏也，留在的看钱，留在别的钱钱，啊，得看钱。这就看钱，本来他们拿钱，啊，对我尼玛要死了，必要先别必要，不用别撇别的钱。但是阿拉生生的哈，别别从那用你的电视卡费的，等你阿别，哪个都能先，哪个都他给他呀，等你阿别，就是说你有个，我讲你哈，但是哈，别别从那用你的电视卡费。但是呢，假如你阿别的别啥啥，马代别啥啥，你估计会变比五少比四千的皮子。但是阿拉哈，别别从那用你的电视卡，就那哈，没有呢费的，别钱的没了，我是说，对不对？他卡的看片，叫他们一千的，我就没了。大家问题，第一呀，免票税不打，免第二的免票啊，把我问下你来说呢。哎，这看票也比比中的，因为你的电视卡，我问下骗票呢，对不对？比如说，票也有钱的，票也就是呀，把都库维些，路都哈，都他妈都过来让你不要，路他妈票还要那帮西不要，哎，路他妈都过来听下我票就好了。哦，但都也有钱的，我那就是都库维些呀，票嘛。偏也就是呢，偏也有把用呢，偏也木料就是还有吃，但是库维西的多，
तू ए पी पी सुने ए मी दिन से का हो ပြောတယ်ဆိုသူကအဲ့ဒီခဏမူလအချက်ဒီအချက်ပြည့်ပြည့်စုံမယ်သူကဟောပြောမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ကျမတို့ဟာအငယ်ကလွတ်ယုံရတယ်အဲ့ဒါလုံးနေမပြည့်စုံဘူးလीเนาะခဏဖျားမူလကနေကြံစီဟာတဲ့ရွေဟာတဲ့လူနဲ့ဖျားနဲ့ရောနောပေါင်းစီပြီးဖျားထင်ရှားတယ်ဆိုတော့အဲ့ဒီအစင်တိရဖို့ကိုဖျားကျွန်တော်တို့ကိုဒီပြည့်ပြည့်စုံတော့အင်္ဂလိပ်တင်းစကားပဲညတိုင်းကျုံမွေးပြုစုပြီးရယူနေဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဟာအင်္ဂလိပ်တင်းစကားလို့ပြောပြီးဆိုရင်မယုံကြည်သူတွေခလူအတွက်ဒီလိုအတွက်အခုမှစပြီးတော့နှုတ်ဘတ်စပေါ့ဘောင်းကင်းဖြစ်လာတဲ့သူတို့ဆိုခွဲခြားကြကြမှုရှိပါအောင်အင်္ဂလိပ်တင်းစကားဟာလူတိုင်းအတွက်ဖြစ်တယ်အင်္ဂလိပ်တင်းစကားဟာလူတိုင်းအတွက်မှုလျောခြင်းနဲ့နေ့တိုင်းတခင်ပြဟာအင်္ဂလိပ်ဆိုတော့ဒီနေ့အဖြစ်တခင်ပြသူကိုယ်တိုင်ကျွန်တော်တို့အထဲကိုဖြန့်ဖြူးပြီးနေခြင်းရဖြစ်တယ်ဆိုတော့အရင်ဆုံးကျွန်တော်နားလည်ထားဖို့လိုတာဖြစ်တယ်ဒီနေ့အဖြစ်အင်္ဂလိပ်ဆိုတော့ကြာစင်းတဲ့လူကိုပြန်လဲရယူပြီးရယူခံရတဲ့လူထဲမှာဖျားရဖြစ်ခြင်းနဲ့အားလုံးကိုဖြည့်ပြီးတော့ဖျားကိုထင်ရှားဖို့တဲ့ဖျားဟာအင်္ဂလိပ်နေ့တိုင်းကျွန်တော်မှာထည့်ပေးနေဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဟာနေ့တိုင်းအခု Zoom meeting မှာစတုံးချင်းအရာညကိုညီမအပြင်မှာပေါ့စီချင်းအရာဒါတွေအားလုံးဟာပြည့်ပြည့်စုံတဲ့အင်္ဂလိပ်တရားဟောပြောနေဖြစ်တယ်ကျွေးမွေးနေဖြစ်တယ်အဲ့ဒီအရပဲဖြန့်ဖြူးပြီးဝေငှနေကြဖြစ်တယ်ဆိုတော့စတုံးရဖြစ်တယ်ဒါကြောင့်မို့ဒီပတ်မှာဆိုမင်းဖြူစီရနော်အေးမင်းဖြူစီစီရတူဘာကန်ထားလဲဆိုရင်အဲသူခါငယ်နေမှာဗျာဒိခန်ကြီးချောင်းငယ်နေမှာသူခါငါကြည့်လင်မင်းဖြူတစည်းရှိမင်းစီတော့သူဒီလေးကိုကန်ဤတူနိုင်တူနိုင်တို့ရဖို့ပေးတော်မူဤအောင်မြင်တဲ့၎င်းအောင်မြင်ချင်းက၎င်းထွက်သွားဤဟုပြောဆိုထားသည်အေးမင်းဖြူစီရတူဟာဘာကိုကန်ထားလဲဆိုရင်လေးကိုကန်ထားတယ်လေးကိုကန်ထားဆိုတော့ဒီနေ့အဖြစ်အဲ့ဒီလေးကတဲ့ညာနဲ့တိုက်လေးနဲ့လေးဆိုတော့ဒီနေ့ပြတိုက်ခတ်ချင်းဆိုတယ်နော်လေးနဲ့ညာတိုက်ခတ်ချင်းဒါပေမဲ့ဒီညမှာကျတော့တခင်ပြဟာတိုက်ခတ်ပြီးွားပြီဘယ်လိုတိုက်ခတ်ပြီးွားပြီလဲဆိုရင်ကားတိုင်းမှာနတ်ဆိုးဆန်တဲ့အဲ့ဒီအားလုံးကိုကားတိုင်းမှာတခင်ပြဟာတိုက်ခတ်ပြီးအောင်မြင်ပြီးွားဖြစ်တယ်ဒါကြောင့်မို့အဲ့ဒီလေးကန်ထားတဲ့သူဟာအောင်မြင်ပြီးွားပြီဒါဆိုကျွန်တော်တို့အခုဝင်ကနေဖြန့်ဖြူးနေအင်္ဂလိပ်တင်းစကားချွေးချုံနေအင်္ဂလိပ်တင်းစကားဟာတိုက်ခတ်ချင်းအင်္ဂလိပ်တင်းစကားမဟုတ်ဘူးနဲ့ညီတက်ချင်းအင်္ဂလိပ်တရားကိုညီတက်ချင်းအင်္ဂလိပ်တင်းစကားကိုညင်ဝတ်စာနဲ့ချွေးချော်ကိုတို့ဖြစ်တယ်ဆိုတာစာသုံးရဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဟာလေနော်အဲ့ဒီဆိုင်မန်နာတော့သက်တုံးမှာရှိရဲ့အဲအဲ့ဒီအကြောင်းလေးပြန်လည်ပြီးတော့ပြန်ဖတ်ခြင်းတယ်ညီတက်ချင်းဤယခုနေတက်ခတ်ချင်းမှာပြီးဆုံးသွားပြီဖြစ်၍ညီတက်ချင်းအင်္ဂလိပ်တရားကိုညင်ဝတ်စွာချွေးချော်နိုင်ပြီဖြစ်သည်ဆိုတယ်နော်ကျွန်တော်ကျွန်တော်တို့အခုဟောပြောနေတဲ့အရာကျွေးမွေးနေရဒီဟာဘာအင်္ဂလိပ်တင်းစကားလဲဆိုရင်ညီတက်ချင်းအင်္ဂလိပ်တင်းစကားဖြစ်တယ်ညီတက်ချင်းအရှင်ခရစ်တော်ဘုရားရဲ့အင်္ဂလိပ်တင်းစကားကိုညင်ဝတ်စွာနဲ့ချွေးချော်ပဲဖြစ်တယ်ကဗျာကံနဲ့ပူတော်စွာနဲ့ချွေးချော်မဟုတ်ညင်ဝတ်တဲ့အရှင်ဖြစ်တဲ့အဲ့ဒီခရစ်တော်ဘုရားကိုအသွင်းဝိညာဉ်မှာကိုကမွေးလို့ဖြစ်တဲ့ပြီးတော့မွေးလို့ညင်အသက်ရှင်နေတဲ့အေးညီတဲ့ချင်းရဲ့အင်္ဂလိပ်တင်းစကားကိုညီမွတ်စွာနဲ့ချွေးချော်ဖို့ဖြစ်တယ်ဆိုတဲ့စကားလေးကျွန်တော်အများကြီးတွေ့ထကြည့်ခံစားရတယ်။ကျွန်တော်ကခါကျရင်အင်္ဂလိပ်တင်းစကားကဝင်ငှနေတယ်နော်။ညီတဲ့ချင်းရဲ့အင်္ဂလိပ်တင်းစကားကိုဝင်ငှဖြန့်ဖြူးနေပေမဲ့လည်းကိုယ်တိုင်မြင်တဲ့အချိန်တွေများစွာကြုံတွေ့ရဖြစ်တယ်။ညီတဲ့ချင်းရဲ့တခင်အခြေအနေတစ်ခုသာလို့ညီတဲ့ပါဖခင်ငါတို့ရယူမှာပါဒီဒီဒုက္ခဆင်းရဲခရစ်တော်အမြဲရဖို့ပါပြောနေပေမဲ့လည်းကျွန်တော်ကိုယ်တိုင်ပါခရစ်တော်ကိုအမြဲမရဘဲနဲ့မြင်မြင်တက်ဖြစ်နေတဲ့အချိန်တွေဖြစ်တတ်နေရဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့တခင်ပြဟာညီတဲ့ချင်းရဲ့အင်္ဂလိပ်တင်းစကားကိုဟောပြောဝင်ငှဖို့တဲ့ငြိမ်မွတ်စွာကြွေးကြော်ဖို့တဲ့တခေပြကျွန်တော်ပြည့်စုံကြွေးမွေးတဲ့အရာခံစားရဖြစ်တယ်။ဒါဆိုကုကုတန်နေနော်ကြွေးဝင်ကနေစစ်စစ်နေကြွေးမွေးနေနဲ့မငြိမ်တက်တဲ့အချိန်နေအချိန်နေဖြစ်တဲ့အချိန်မှာငြိမ်တက်ခြင်းအရှင်ပျောက်ဆုံးလို့ခံစားရတာနော်ဒါရှင်းရှင်းလေးပါပဲဆိုတော့ကျွန်တော်ကငြိမ်တက်ခြင်းဆိုရဲ့အရှင်ခရစ်တော်ကိုကျွန်တော်မှာမွေ့လို့ခြင်းဆက်ဆက်သုံးဖို့ခြင်းရှင်ခွင့်မပေးတဲ့အတွက်ကျွန်တော်မှာငြိမ်တက်ခြင်းမရှိပဲပျောက်ဆုံးတဲ့အချိန်မှာညီတဲ့ချင်းအင်္ဂလိပ်တင်းစကားပြောလို့လားဆိုပြောနေပေမဲ့ကျွန်တော်မှညီတဲ့ချင်းမရှိနေပါ။ဒါကြောင့်မို့ကျွန်တော်ဟာအေးညီတဲ့ချင်းရဲ့အင်္ဂလိပ်တင်းစကားကိုခေါ်ပြောတဲ့အချိန်မှာအေးညီတဲ့ချင်းရဲ့အရှင်ကိုမွေ့လို့ဖြတ်တန်းပြီးနဲ့ခေါ်ပြောနေခြင်းအပြင်ညီမို့ဆိုတာတခင်ဖျားရဲ့အင်္ဂလိပ်တင်းစကားကိုကြွချက်ဝင်ဖြစ်တယ်ဆိုတာသတ်တော့ရဖြစ်တယ်။ဒါကြောင့်မို့ဒီနေရာမှာမင်းဖြူစီရတူဟာတဲ့လေးကိုကန်တာချင်းဟာတိုက်ခိုက်ဖို့မဟုတ်ဘဲနဲ့သူကအောင်မြင်ပြီးွားပြီးနတ်ဆိုးဆန်တဲ့ကိုကားတိုင်းမှာဆက်ဆက်ပြေရှင်းပြီးတော့အောင်မြင်ပြီးွားပြီးတော့အောင်မြင်ပြီးရဲ့အရာကိုညင်တက်ချင်းအင်္ဂလိပ်စကားကိုညင်ဝတ်စာနဲ့ကြွေးကြော်ပြီးတော့ဖြန့်ဖြူးဖို့ဖြစ်တယ်ဆိုတာဒါကြောင့်ကျွန်တော်တို့အခုဖြန့်ဖြူးနေအင်္ဂလိပ်တင်းစကားဟာညင်တက်ချင်းအရှင်ခရစ်တော်ကိုမွေ့လွှတ်ပြီးတော့အဲ့ဒီညင်တက်ချင်းရဲ့အင်္ဂလိပ်တင်းစကားကိုမငြိမ်မသက်ဖြစ်နေတဲ့အခြေအနေတွေမငြိမ်မသက်နဲ့ဖြတ်တန်းနေရတဲ့လူတွေပေါ်မှာတွားပြီးတော့ညင်ဝတ်ချင်းရဲ့အင်္ဂလိပ်တင်းစကားကိုညင်တက်ချင်းရဲ့အင်္ဂလိပ်တင်းစကားကိုတွားပြီးတော့ဖြန့်ဖြူးဖို့တော့ဖြစ်တယ်ဆိုတာစာသုံးညာဖြစ်တယ်ဒါကြောင့်ညီကိုညီမတို့ကျွန်တော်အခုစာသုံးမွေ့လွှတ်နေအင်္ဂလိပ်တင်းစကားဟာမငြိမ်သက်တဲ့ကြဆင်းတဲ့လူရဲ့အခြေအနေကိုငြိမ်သက်ခြင်းအရှင်ခရစ်တော်ဟာငြိမ်သက်ပေးနေတဲ့အင်္ဂလိပ်တင်းစကားကျွန်တော်မွေ့လို့နေကြဖြစ်တယ်အခုဒီညဗျာဒိတ်စားသုံးနေဆိုလဲတာဟာပြည့်ပြည့်စုံတဲ့အင်္ဂလိပ်တင်းစကားကိုမွေ့လို့စားသုံးနေကြဖြစ်တယ်ငြိမ်သက်ခြင်းရဲ့အင်္ဂလိပ်တင်းစကားကိုမွေ့လို့ပြီးစားသုံးနေကြဖြစ်တယ်ဘာလို့ဆိုတော့ဗျာဒိတ်ပဲစားသုံးမတဲ့ပဲစားသုံးကျွန်တော်ထင်မှာအဲ့ဒီငြိမ်သက်ခြင်းအရှင်ခရစ်တော်ကိုမွေ့လို့ခြင်းမရှိဘူးဆိုရင်မငြိမ်မသက်နဲ့မတဲ့လဲစားသုံးနေမှာပဲ
ညီတဲ့ချင်းမရှိဘဲနဲ့ဂျာတိစားသုံးနေမှာပဲဒါကြောင့်မို့ကျွန်တော်ဟာစားသုံးနေချင်းနှုတ်ပတ်တော်အားလုံးဟာညင်တက်ချင်းရဲ့အုပ်နေတဲ့တင်းစကားကိုမှုတုံနေကြတယ်ဖြစ်တယ်ဆိုတော့ကျွန်တော်ဟာတတိယဟုတ်ဖြစ်တယ်စေချင်မဖြစ်တယ်ပြန်လည်ပြီးတော့ကျွန်တော်ဟာအဲ့ဒီညင်တက်ချင်းအုပ်နေတဲ့တင်းစကားကိုမညင်တက်တဲ့လူဟာနေတိုင်းအဲ့ဒီအုပ်နေတဲ့တင်းစကားအဖြစ်ညင်တက်ချင်းအရှင်တန်မှုလို့ဘလို့ပါလားဆိုကြားသိပြီးတတိပြီးချင်းခံရဖြစ်တယ်ဆိုတော့ဒီဒီမတ်နံပါတ်1မှာပေါ့နော်တော့ဆမနာတော့သတ်သူမှာရှိနံပါတ်1မှာစားသုံးရဖြစ်တယ်နံပါတ်2ရောက်တဲ့အချိန်မှာသူဟာအဲ့ဒီမင်းပြောစီးတော့သူဟာဘာလဲရှိလဲဆိုသူကတရဖူသူ့ရဲ့ဥကောင်းပါလေနော်ဘုံနဲ့ပြည့်စုံတော့အင်္ဂလိပ်တရားရဲ့ဘုံနဲ့ပြည့်စုံတဲ့တရဖူလေးသူဟာဆောင်းထားတွေ့ရဖြစ်တယ်တဲ့အဲ့ဒီဘုံနဲ့ပြည့်စုံတော့ခဏဘုံတော်နဲ့ပြည့်စုံတော့အင်္ဂလိပ်တရားကိုဟောပြောဖို့တကယ်ပြကျွန်တော်အလိုရှိဖြစ်တယ်ဒါကြောင့်မို့အခုမင်းပြောစီးတဲ့အရာဟာအင်္ဂလိပ်တရားကိုဟောအခုဖြန့်ပြနေခြင်းရအထက်မှာခြေထုတော်အင်္ဂလိပ်တရားကိုတော့မကအောင်ကျွန်တော်ဟာအဲ့ဒီဘုံတော်နဲ့ပြည့်စုံတော့အင်္ဂလိပ်တရားကိုလည်းကျွန်တော်ဟောပြောဖို့အတားဖြစ်တယ်ဆိုတော့ဆက်ပြီးတော့စာသုံးရဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဟာအဲ့ဒီခြေထုတော်နဲ့ခြေထုတော်နဲ့ပဲဆိုင်တဲ့အင်္ဂလိပ်တရားဆိုဂေလိုပေးပြီးွားပြီးကချွပေးွားပြီးဒါတော့ပဲမဟုတ်လေနော်ဘုံတော်နဲ့ပြည့်စုံတော့အင်္ဂလိပ်တရားဆိုဒီနေ့အဖြစ်သခင်ဖျားရဲ့ဘုံပါရမီအရေးချင်းနဲ့အားလုံးကိုကျွန်တော်အသွေးဝိညာဉ်နဲ့ပြီးတော့စိတ်ခန္ဓာအပိုင်းကိုဖြည့်ပြီးနေပါလားဆိုတော့အဲ့ဒီအင်္ဂလိပ်တရားစကားတော့ကျွန်တော်ဟာကြားပြောလို့ကိုယ်တိုင်နဲ့အဲ့ဒီကမွေးလျောဆင်ခြင်နဲ့အသက်ရှင်ခြင်းရဲ့အထက်မှာဘုံတော်ရဲ့အင်္ဂလိပ်တရားစကားကိုကျွန်တော်ကိုယ်တိုင်အထက်မှာဖြန့်ဖြူးခံပြီးတော့အသက်ရှင်မှုလိုပါလားဆိုတဲ့စာသုံးရဖြစ်တယ်ကျွန်တော်ဟာအများအားဖြင့်ကေချပ်ပေးပြီးွားပြီးကေလပ်ပေးပြီးွားပြီးငန်းနေကေလပ်ပေးပြီးွားပြီးဘာမှမရှိတော့ဘူးကျေးဇူးတော်ပဲအားလုံးက grace ပဲဆိုရအရာနဲ့ပဲကျွန်တော်ဟာကျင့်နေနေတတ်တယ်နော်အဲတော့ကျေးဇူးတော်အဲ့ဒါမှလည်းမဆိုလိုပါဘူးညီကိုညီမတို့ဒီအရာကိုကျွန်တော်မှလည်းမပြောပါဘူးကျေးဇူးတော်ဤအင်္ဂလိပ်တရားကိုပဲပြောဆိုဖို့မဟုတ်ဘဲနဲ့ဘုံတော်နဲ့ပြည့်စုံတော့အင်္ဂလိပ်တရားကိုကျွန်တော်ဟောပြောပြီးတော့ကိုယ်တိုင်အသွေးထင်မှာဖြန့်ဖြူးခံဖို့အရေးကြီးရဲ့ဆိုလို့ပဲနေပြီးစာသုံးရဖြစ်တယ်ဘောဆိုတော့တခင်ဖျားဟာသူ့ရဲ့ဘုံပါရမီအရေးချင်းအားလုံးကိုကျွန်တော်ကျွန်တော်တို့အထဲမှာဖြစ်ပြီးချင်းအားဖြင့်ဘုံပြည့်တော် glorify ဖြစ်တဲ့ခန္ဓာကိုကျွန်တော်ရှိစေချင်တာဖြစ်တယ်။ဒါကြောင့်ကျွန်တော်အားလုံးဟာအဲ့ဒီဘုံတော်နဲ့ပြည့်တော် immunity တရားစကားကိုကိုယ်တိုင်ခေါ်ပြောတာမကဘူးနဲ့ကျွန်တော်အသွင်းအပိုင်းအစိတ်ပိုင်းအားလုံးထင်မှာအဲ့ဒီဘုံတော်နဲ့ပြည့်စုံတော် immunity တရားကိုလည်းကျွန်တော်ထင်မှာဖြန့်ဖြူးခံဖို့အရေးကြီးတယ်။အဖြစ်ခံဖို့အရေးကြီးရေဆိုတော့ဒီနံပါတ်1မှာစတင်ရဖြစ်တယ်။သုံးရတဲ့အချိန်မှာသူဟာအောင်မြင်တဲ့၎င်းဖြစ်သွား၏ဆိုရင်အဲ့ဒီကောင်းဆိုအမှာပေါ့နော်။အဲ့တော့အဲ့မြင့်ဖြစ်စေသူဟာဒီနေ့အဖြစ်အင်္ဂလိပ်တင်းစကားဟာဝင်ခဲ့တဲ့နေရာတိုင်းမှာတက်ခတ်ခံရမှုရှိပါတယ်။အင်္ဂလိပ်တရားဟောပြောတဲ့နေရာတိုင်းမှာအမျိုးမျိုးသောဆန့်ကျင်တက်ခတ်မှုတွေနော်။ဟိုကျွန်တော်ဒီစင်မှာကြာပဲထွက်ပြီးတော့ဟိုဒီ gospel ဝင်ခဲ့တဲ့အချိန်မှာတော့လောကောင်ကျန်တဲ့အချိန်မှာရဲ့ gospel ဝင်ခဲ့တဲ့အချိန်မှာလောကောင်အဲ့ဒီအချိန်တိုင်းမှာကျွန်တော်ဒုက္ခတစ်ခုမဟုတ်တစ်ခုဖြစ်တဲ့ချင်းတစ်ခုမဟုတ်တစ်ခုဆန့်ကျင်တက်ခတ်ခံရကြုံတွေ့ရတယ်နော်။အဲ့တော့အင်္ဂလိပ်တင်းစကားတော့နတ်ဆုနဲ့ဘာမှမဆိုင်နဲ့နတ်ဆုပဲကြိုက်မလဲသူကတက်ခတ်မှာပေါ့ဆန့်ကျင်မှာပေါ့ဘာလို့ဆိုဒီအရာဟာလူကိုပြန်လဲရယူပြီးလူကိုဖျားရဲ့မူလအခြေစီလေးပြန်လဲဆွဲခေါ်ပြီးပြည့်စုံနဲ့အင်္ဂလိပ်တင်းစကားဖြစ်နေတဲ့အတွက်နတ်ဆုကတော့ဆန့်ကျင်တက်ခတ်မှုအတွက်အမြဲတူ ready လုပ်နေမှာပဲလေဒါကြောင့်တူတူမဟုတ်ပါဘူးဒါကြောင့်ကျွန်တော်ဟာအဲ့ဒီဆန့်ကျင်တက်ခတ်မှုကြိုးရတဲ့အခြေအနေရှိလာဆိုရှိပေမဲ့လည်းတဲ့အဲ့ဒီအင်္ဂလိပ်တင်းစကားဟာအဲ့ဒီဆန့်ကျင်တက်ခတ်ခံမှုအခြေအနေတိုင်းမှာပြန်လဲပြီးအောင်မြင်ပြီးတော့ကျော်လာတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဝင်ကနေနှုတ်ပတ်တော့ကျွန်တော်စစ်စစ်နေနေဘုဒ္ဓဟာဘုံနဲ့ပြည့်စုံတော့အင်္ဂလိပ်တင်းစကားဟာတက်ခတ်ခံမှုကြောင့်လာဆိုကြောင့်ရပါတယ်ဝေဖန်ခံရလားဆိုရင်ဝေဖန်ခံရအောင်ခံရနိုင်ပါတယ်အဲ့တော့အဲ့ဖြတ်တန်းချင်းအားလို့အဲ့ဒီအင်္ဂလိပ်တင်းစကားဟာကြော်လာပြီးအောင်မြင်ဆန်ဆွမ်းရှိတယ်ဆိုတဲ့စာသုံးရဖြစ်တယ်ဒါကြောင့်အဲ့ဒီအင်္ဂလိပ်တင်းစကားဟာယနေ့အထိအောင်မြင်နေရဖြစ်တယ်ယနေ့အထိကျွန်တော်ခေါ်ပြောတိုင်းဆက်ကျင်ခံရတယ်မကြွရှုံးပါဘူးအမြင်အောင်မြင်ပြီးတော့လူတွေပြန်လဲရယူပြီးတော့အတင်းတော်တတ်တာများစွာရောက်ရှိလာကြတယ်နော်ဒါကြောင့်မို့အဲ့ဒီအင်္ဂလိပ်တင်းစကားဟာဘုံနဲ့ပြည့်စုံတော့အင်္ဂလိပ်တင်းစကားတကိုးနဲ့ပြည့်စုံတော့တင်းစကားဖြစ်တဲ့အတွက်တက်ခိုင်းမှုခံရပေမဲ့လည်းတက်ခိုင်းမှုကြော်ရပေမဲ့လည်းသူဟာမကြဆုံးပါပဲနဲ့ဟိုအောင်မြင်လေနေ့တိုင်းအဲ့ဒီ immunity တွေကဟာပြန်လည်းလူတွေကိုရယူနေဆိုတော့စားသုံးရဖြစ်တယ်။ဒါကြောင့်ဒီမင်းဖြူစီးတဲ့အဲ့ဒီမင်းဖြူတဲ့အဲ့ဒီမင်းဖြူပြီးတဲ့ immunity တင်းဟောပြောခြင်းအရာယခုအချိန်ထိကျွန်တော်ကဟောပြောနေရဖြစ်တယ်။ယခုအချိန်ထိပြီးနေရဖြစ်တယ်။ယခုအချိန်ထိအေးပြီးလဲဟာပြီးအရှိန်နဲ့ပြီးနေရဖြစ်တယ်။ဒါပြီးတော့နံပါတ်ခကိုရောက်တဲ့အချိန်မှာသူကမင်းနီစီးရောသူတွေနော်မင်းနီစီးရောသူကြတော့သူကတကယ်ဖြစ်စစ်ပစ်ချင်းတွေကိုပုံစံတာဖြစ်တယ်။စစ်ပစ်ချင်းကိုကျွန်တော်နားလေရဖြစ်တယ်။အေးမင်းနီစီးချင်းဆိုတော့တကယ်ဖြစ်တွေးချောင်းစီးရလေနော်။စစ်ပစ်တဲ့အချိန်မှာတွေ့ထွက်ရတယ်တည်ချေရတယ်အဲ့တော့အဲ့ဒီမင်းနီစီးတဲ့အရာကိုမင်းနီစီးတဲ့သူဟာတနေ့ပြည်တဲ့ကျောင်းမှာပြည့်အချိန်မှာစစ်ပစ်ချင်းဖြစ်လာတယ်အဲ့ဝင်တည်တင်းစကားစဟောပြောပြည့်နောက်ပိုင်းမှာစစ်ပစ်ချင်းနဲ့လိုက်လာခဲ့တယ်အဲ့ဒီစစ်ပစ်ချင်းအရာတွေအားလုံးကတခင်ပြားတနေ့အပြည့်ဖျားလို့တော့မဟုတ်ပါဘူးဒါပေမဲ့ဖျားရဲ့အဲ့ဝင်တည်တင်းစကားပြီးမြောက်ပြည့်စုံမှုအတွက်ထောက်ပံ့ပေးတဲ့အခွင့်အရေးဖြစ်တယ်မဆပြေးတဲ့အရာတွေဖြစ်တယ်ပေါ့နော်ဒါကြောင့်မို့စစ်ပစ်ချင်းတွေဖြစ်လာတဲ့အရာတွေအားလုံးကဖျားရဲ့အဲ့ဝင်တည်တင်းစကားကြားရဖို့အတွက်နဲ့
ဖျားရဲ့အင်ဝင်တည်တဲ့စကားကိုကျွန်တော်ဟာဒီနေ့အဖေရောက်ရှိဖို့အတွက်အဲ့ဒီစစ်ပစ်ခြင်းအရာဖျားအခွင့်ပေးလိုက်ရခြင်းဖြစ်တယ်ဆိုတော့နားလည်ရဖြစ်တယ်ဘာလို့လဲဆိုရင်ねဒီမှာဒီအသေးစိတ်ဖြတ်ကြည့်အချိန်ဒီတရုတ်ပြည်မှာလေနော်တရုတ်ပြည်မှာဆိုရင်ဒီသူပြည်မှာဆိုရင်သူစစ်မဖြစ်တဲ့အချိန်မှာသူတို့မှာဘာမှအင်မြင့်တည်တဲ့စကားနဲ့ပတ်သက်ပြီးတော့ဝေယံဖို့အတွက်အခွင့်အရေးအလန်းအားနေရဖြစ်တယ်အဲ့တရုတ်ပြည်မှာဆိုရင်သခင်ဖျားရဲ့ဥယျာဉ်တည်တဲ့စကားရောက်ရှိဖို့အတွက်အင်တန်တခက်ခဲရဖြစ်တယ်ဒါပေမဲ့ဂျပန်ရဲ့ကျူးကျော်စစ်စပြီးနောက်ပိုင်းမှာအဖိဖိဆိုင်ရာစစ်ပွဲစပြီးနောက်ပိုင်းမှာဘာဖြစ်သွားလဲဆိုရင်အင်မြင့်တည်တဲ့စကားဟာလည်းအဲ့ဒီစစ်ပွဲအားဖြင့်ပြန်လဲပြန့်နှံ့ပြီးတော့တရုတ်လူမျိုးတွေကိုတခင်ဟာအဲ့ဒီမိလိုက်ပြန်လဲရယူသွားတာကိုတွေ့ရှိရဖြစ်တယ်ဒါကြောင့်ညီကိုညီမတို့စစ်ပွဲဖြစ်လာဆိုလူသက်မကောင်းပါဘူးစစ်ဖြစ်တယ်ဆိုလူသက်negative ပဲလေနော်အနုလက္ခဏာဆောင်တဲ့အရာတွေဘာမှကောင်းစရာအကြောင်းမရှိပါဒါပေမဲ့ဖះကတော့လူကောင်းမဟုတ်တဲ့အနုလက္ခဏာဆောင်တဲ့အရာကိုခွင့်ပြုလဲပြုတင်နေသူကပြုတယ်ဆိုဒီမှာနားလဲရဖြစ်တယ်ဒါကြောင့်ဖះကလူကိုရယူဖို့အတွက်မနှမြောနော်မနှမြောဆိုတဲ့အခြေအနေကိုကိုယ်လူမျိုးသူ့လူမျိုးအဲ့အရာအချိန်မနေဘာလို့သူရယူချင်တာကချင်မဟုတ်လေကရင်မဟုတ်သူရယူချင်တာအင်္ဂလိပ်လူမျိုးမဟုတ်သူရယူချင်တာဖျားရဲ့ပုံလွန်တဲ့အညီဖက်စစ်ခံတဲ့လူကိုရယူချင်တာလေအဲဒါကြောင့်သူဟာအဲ့ဒီလူကိုရယူချင်တဲ့အတွက်ဘောင်းသူလောက်မှာပဲဘာလို့သူရဲ့တက်ကကအဲ့လူကိုရယူပြီးတော့အဲ့ဒီလူထဲမှာသူရဲ့ဘုံပါရမီအယူချင်းအလုံးဖြည့်ပြီးတော့သူကလည်းထင်ရှားပြီးတလုံးတဝရောနောပေါင်းစီးပြီးဖျားလူနဲ့သူရောနောပြီးနေချင်တဲ့အရာဖျားရဲ့တက်ကပဲဒါကြောင့်အဲ့ဒီဖျားရဲ့မူလအကျယ်စီအဲ့ဒီရွယ်ချက်ပြည့်ပြည့်စုံလို့သူကတော့စစ်ဖြစ်ဆိုလဲဖြစ်ခွင့်ပေးလိုက်မှာဒါကြောင့်ပြန်လည်ပြန်နားလေရအခုညီမပြန်ဖြစ်တဲ့စစ်ဖြစ်တဲ့အခြေအနေနော်ကြောက်ရွံ့လားဆိုကြောက်ရွံ့ရပါလေစိုးရိမ်လားဆိုရင်စိုးရိမ်ရပါလေဒါပေမဲ့ဒီဟာအားလုံးဟာဒီနေ့အဖြစ်ဘုံနဲ့ပြည့်စုံတော့အင်္ဂလိပ်တင်းစကားကျွန်တော်တို့ထဲမှာရောက်ရှိလာပြီးတော့အဖြစ်ပြုခံရပြီးတော့ပြန်လည်ပြီးဟောပြောဖို့တဲ့ဖျားအခွင့်ပေးထားခြင်းဖြစ်တယ်ဆိုတဲ့နားလေရဖြစ်တယ်ဒါဒီလိုပြောလို့ကျွန်တော်ညီမပြန်ဖြစ်နေတဲ့စစ်ဖြစ်ကျောင်းရတဲ့ညီကိုညီမတွေအားလုံးမဆာမနာနားမလည်ပဲပြောချင်မဟုတ်ပါဘူးညီကိုညီမတို့ဒီနေ့ပြသက်ပြီးတော့ဒီစစ်ဖြစ်တဲ့အားလုံးဟာဒီနေ့ထပ်တူထပ်မြန်းနားလည်ဖို့တဲ့ထပ်တူထပ်မြန်းခံစားပေးနိုင်စွာကျွန်တော်ကလည်းမရှိပါဒါပေမဲ့သခင်ဖျားရဲ့စိတ်နေတဲ့ဘောဟာတင်နေပြီးတော့အဲ့ဒီအင်္ဂါဝင်ညီကိုညီမနားလည်နိုင်တာဖြစ်တယ်ပြန်လည်ပြီးတော့ဆက်နိုင်နိုင်တာဖြစ်တယ်ဒါကြောင့်မို့ဒီအင်္ဂလိပ်ဒီစစ်ဖြစ်နေခြင်းအားလုံးဟာဒီနေ့အဖြစ်ကောင်းလားဆိုမကောင်းပေမဲ့လည်းသခင်ဖျားကအနားရဖို့ရန်ဖျားဟာဒီနေ့လမ်းအဖြစ်လုပ်နေရဲဆိုတာမြင်ရဖြစ်တယ်ကျွန်တော်နိုင်ငံမှာလည်းဖြစ်နေတဲ့အရာတွေအားလုံးဟာအဆိုးတွေပဲလေနော်ဆိုးဆိုးတက်တက်ဆိုးလာတဲ့အရာတွေပဲဆိုးရင်စရာကောင်းတဲ့အရာတွေပဲချင်းချောက်လာတဲ့ဟာတစ်ခုတစ်ခုချင်းချောက်ချင်းတွေတစ်ခုခုဖြစ်လာပြီဒါပေမဲ့ဒီဟာအားလုံးဟာဘုံနဲ့ပြည့်စုံတော့သခင်ဖျားရဲ့အိမ်ဝင်တည်တဲ့စကားပြည့်နေဖို့တည်းဖျားလုပ်နေခြင်းအရာဖြစ်တယ်ဆိုတော့မြင်တတ်စေဖို့ရအတွက်မြင်ဖို့ရအတွက်သခင်ဖျားပဲမဆပါဘူးညီကိုညီမတို့သခင်ဖျားဖွင့်ပြမှာပဲမြင်နိုင်တာဖြစ်တဲ့အတွက်ဒီအရာကိုဟိုနော်ဖျားဖွင့်ပြခြင်းတောင်းရှောက်ဖို့တည်းကျွန်တော်ပြန်ပြီးတော့ဟိုဒီနေ့ပတ်သက်ပြီးတော့မေတ္တာရက်ခံတာဖြစ်တယ်အဲ့တော့ဖျားဒီနေ့အဖြစ်သူ့ရဲ့ဘုံနဲ့ပြည့်စုံတဲ့အိမ်ဝင်တည်တဲ့စကားကိုရောက်ရှိဖို့ရတဲ့လူထဲမှာဖျက်ပြခြင်းခံရဖို့အတွက်ဖျားဟာအဲ့ဒီစစ်ကိုစစ်ဆိုရရလေနော်စစ်ပစ်ခြင်းအရာကိုလည်းခွင့်ပြုလိုက်တယ်ဆိုရအောင်ဒီမှာဖက်ရှင်ချင်းအဖြစ်စာတို့ချင်းအဖြစ်နားလည်ရဖြစ်တဲ့ကြောင့်အေးမင်းနေစီတဲ့သူဟာဒီနေ့အဖြစ်ပါပူဆိုရင်စစ်ဖြစ်ပွားခြင်းစစ်မဖြစ်ပွားခြင်းနဲ့တဏ္ဍာကနဲ့တဏ္ဍာကစစ်ဖြစ်တယ်လူမျိုးတစ်မျိုးနဲ့တစ်မျိုးတိုက်ခိုက်ကြတယ်ပြည်သူမြန်မာအရှင်ချင်းတိုက်ခိုက်တဲ့အရာဒါတွေအားလို့ဟာဖျားဟာဘာအတွက်ပဲလဲဆိုရင်ဟာကဘာကြီးဘာဖြစ်လို့ဖြစ်နေမှမသိဘူးဆိုစဉ်းစားတဲ့အခြေအနေရှိတယ်နော်ကဘာမှလည်းဖြစ်နေမှဘာဖြစ်လို့ဖြစ်မှမသိကိုယ့်နိုင်ငံမှာလည်းဘာဖြစ်လို့ဖြစ်မှမသိဘာမှမဖြစ်ပါဘူးဖျားရဲ့ဘုံနဲ့ပြည့်စုံတော့အဲ့ဒီမင်းတင်စကားပြည့်နေဖို့တဲ့ဖျားအခွင့်ပေးနေရခြင်းဖြစ်တယ်ဆိုနားလည်ပါအချိန်မှာကျွန်တော်ကဘာခံရဆိုညီတဲ့ချင်းခံရဖြစ်တယ်ညီတဲ့ချင်းကအရင်ဆုံးခံရတာပဲဘာလို့ဒီရဖြစ်နေချင်းရဟာဘာတမှမဟုတ်ဘူးဖះဟာဘုံနဲ့ပြည့်စုံတော့အိမ်ဒီစကားဖြစ်နေမှုရတဲ့တင့်ကိုယ်တိုင်ထဲမှာရောက်ရှိပြည့်နေမှုတဲ့ဖះဟာလုပ်နေချင်းဖြစ်တယ်ဘာလို့ဆိုကျွန်တော်က comfortable လေနော်တတတတဖြစ်ပြီးတော့အရင် AC ဖြစ်သွားပြီဆိုဖះဘုံနဲ့ပြည့်စုံတော့တခင်ဖះအိမ်ဒီတင်စကားကိုမလိုတော့မလိုလေဘာလို့ဆိုဘာမှမလိုအပ်တော့သူမှအလုံးပြည့်စုံပြီးတော့ဟိုထပ်ပြီးတော့ဟိုဒီနေ့အပြည့်ဒုက္ခဆင်းရဲမရှိဘာမှပြဿနာမရှိအချိန်မှာအရင်ပြည့်စုံတဲ့အချိန်မှာဖះကိုလည်းမလိုတော့ဘူးဖះကိုလိုချောင်းလို့သူမသိတော့အဲ့တော့ဖះဟာသူ့ကိုလိုချောင်းကိုပြန်ပြီးတတိယတွေဘယ်ခါကျရင်စစ်ကိုပြန်ပြီးတော့အခွင့်ပေးတတ်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အခုဖြစ်နေချင်းအားလုံးဟာသခင်ဖះကိုလိုအပ်ကြောင်းသခင်ဖះပူပြီးမိခိုးဖို့လိုအပ်ကြောင်းနဲ့သခင်ဖះဒီမှာအသက်ရှင်တတ်လာဖို့ဖះကျွန်တော်တို့တုံ့ပြန်ဆုံးမပြီးတော့အခွင့်ပေးတတ်ရခြင်းဖြစ်တယ်ဘာလို့ဆိုတော့အခုကျွန်တော်တို့ကမှဖះအခွင့်ပေးရမဟုတ်ဘူးလေဟိုးသူ့လူမျိုးဖြစ်တဲ့အစ်ဒူရလူမျိုးတွေကရင်းစက်အခွင့်ပေးရတယ်နော်အစ်ဒူရလူမျိုးတွေကနေပြီးတော့ကျွံခံရတယ်စစ်ဖြစ်ရတယ်ဘာအတွက်ပဲဆိုရင်ဘုံနဲ့ပြည့်စုံတဲ့သခင်ဖះရဲ့အင်မြင့်တည်တဲ့စကားအဲ့ဒီသူ့လူမျိုးရရှိဖို့တဲ့သူ့လူမျိုးစီရောက်ရှိဖို့နဲ့လက်ခံရရှိဖို့နဲ့သူ့လူမျိုးတွေထံကျန်တဲ့ပြန့်ပေါ့တဲ့ဖះကအေးရွေချက်နဲ့ဖះအခွင့်ပေးရခြင်းဖြစ်တယ်ဒါကြောင့်မို့အခုမှဖះခြင်းမဟုတ်ဘူးအိုးသူ့လူမျိုးအစ်ဒူရခက်ကလေးနဲ့ပြီးတော့အဲ့ဒီစိမဖြစ်ပေါ်ခြင်းရတော့ဖြစ်နေပြီလားဘာအတွက်ပဲလဲဆိုရင်ဘုံနဲ့ပြည့်စုံတော့အဲ့ဒီမြင်းဖြူရဲ့ပြီးလမ်းကြောင်းကို
ပူပြီးပတ်ဖို့ကူညီပေးနေခြင်းဖြစ်တယ်ဆိုတာလည်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်အားလုံးဟာဒီစစ်ဖက်စစ်ဖြစ်နေခြင်းအရာတိုက်ပွဲဖြစ်နေခြင်းအားလုံးဟာလူအနေနဲ့ညှဉ်းညူစရာကောင်းရှိကောင်းရှိနေပေမဲ့လည်းတရားအားလုံးဟာတခင်ဖျားရဲ့အင်ဝင်တည်တင်းစကားပြန့်နှံ့ဖို့ဖြစ်ပါလားဆိုကျွန်တော်ကတော့တရားဖတ်ရှုခြင်းအားဖြင့်လည်းစာတောင်းရဖြစ်တယ်ဒါကြောင့်မို့ဖျားရဲ့အင်ဝင်တည်တင်းစကားကိုကျွန်တော်အတွေ့အထိမှာအဖြတ်နဲ့ခံအဖြတ်ပြုခံပြီးတော့ဒီအခြေအနေအားဖြင့်ဝင်ငှောက်ခွင့်ရပါလေနော်အများကြီးဝင်ငှောက်ခွင့်ရလမ်းကြောင်းတွေများပေါက်လာတယ်ဝင်ငှောက်ခွင့်ရလာတယ်ကိုယ်ကလည်းမှလည်းပြင်လဲပြီးတော့ဖျားထဲမှာမိခိုးဖို့နဲ့ဖျားထဲမှာနေတက်ဖို့ရအများကြီးပြင်လဲပြီးတော့အဲ့ဒီအခြေအနေအားဖြင့်သူ့ကိုယ်ချင်းခံစားရဖြစ်တယ်ဒါကြောင့်မို့တခင်ဖျားကဒီအတွက်ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့တရားအားလို့ကတခင်ဖျားရဲ့ဘုန်းနဲ့ပြည့်စုံတဲ့အင်ဝင်တည်တင်းစကားဟာကျွန်တော်ထဲမှာဖြစ်လို့ချင်းခံရပြီးတော့ကျွန်တော်မှာပြည့်ဝလာဖို့အတွက်ဖျားရည်ရွယ်ဟာအတွက်ကျွန်တော်ရဲ့ဝိညာဉ်ကောင်းမှုတဲ့ဖျားရည်ရွယ်ဟာအတွက်ကျွန်တော်တရားတော်ကိုအာမင်ထူပါတယ်အကြံမူတရားနဲ့ပတ်သက်ပြီးစတဲ့အကြံမှာအနေနဲ့ပြန်လည်ပြီးတော့အောက်ဆီဆင်းတာဖြစ်တယ်။ကံငယ်ရတဲ့အချိန်မှာမြင်းနဲ့စီတို့တတိယတစ်စိတ်ခွေးတယ်ပထမဒုတိယတစ်စိတ်ကျတော့မင်းနီပထမတစ်စိတ်ကျတော့မင်းဖြူတတိယတစ်စိတ်ကျတဲ့အချိန်မှာမင်းနဲ့အေးတတိယတစ်စိတ်ခွေးတဲ့အချိန်မှာအေးမင်းနဲ့စီတို့ကပြေးနေတယ်သူမြင်ရတယ်အေးမင်းနဲ့စီတို့ကျတော့ဘာပူဆောင်လဲဆိုရင်ဒီနေ့အဖြစ်ငတ်မှုခံပါချင်းနေနော်ခဏအရှိမဒုတိယမင်းဖြစ်တဲ့မင်းနီစိတ်မဖြစ်ပွားတိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းမှာမြင်တက်ကဘာဖြစ်လာလဲဆိုရင်အစာခံပါခြင်းငတ်မှုခြင်းဖြစ်ပေါ်လာတယ်စစ်ဖြစ်ပြီးဆိုအခုကျွန်တော်မြင်ရတယ်လေနော်စစ်ဖြစ်ပြီးတက်ဖို့ဖြစ်ပြီးဆိုဒါကြောင့်လည်းပြိတ်လာတယ်ဟိုတေဖို့ဆောင်ရခက်ခဲလာအချိန်မှာကိုယ်စင်းလုံးတွေတက်လာကိုယ်စင်းလုံးတက်လာဆိုရင်ဝင်နေတဲ့သူကဝင်နေတယ်စားနိုင်တယ်ဒါပေမဲ့ဝင်နေတဲ့အခြေခံလူသားစားတဲ့ငတ်မှုခံပါခြင်းကျိုးထွက်လာရတယ်ညီကိုညီမတို့ဒါကြောင့်စစ်ဖြစ်လာပြီးတက်ဖို့ဖြစ်လာပြီးဆိုဘာအနောက်လိုက်လာလဲဆိုရင်ငတ်မှုခံပါခြင်းလိုက်လာတော့တွေ့ရဖြစ်တယ်ဒါကြောင့်ဒီညမှာမင်းနဲ့ CO2 ဆိုတာငါမခမချင်းကိုဖျားတက်ပြီးတော့အခွင့်ပေးရတယ်နော်ဖြစ်တန်းစီရယ်အခွင့်အဲ့ဒီငါမခမချင်းဆိုရင်ဒီတိုင်ညပင်ဖြစ်တန်းစီရယ်ဖြစ်တယ်အဲ့ဒီအရာဘယ်တော့ဖြစ်တန်းလာမှာဘယ်တော့ဖြစ်လာမှာမဟုတ်ဘူးနော်တခင်ဖျားဟိုပြန်နေတက်ကြွပြီးနောက်ပိုင်းနေစပြီးတော့ immunity system ကဟောပြီးနောက်ပိုင်းစစ်ပွားချင်းငါမခမချင်းကအဲ့ဒီအချိန်ကနေစနေဖြစ်တယ်အခုမှစတာမဟုတ်ဘူးတခင်ဖျားတင်နေပြီးတက်ကြွရတဲ့အချိန်နေစပြီးတော့အဲ့ဒီအချိန်ကနေပြီးတော့စနေပြီဖြစ်တယ်ဒါကြောင့်မို့အခုအချိန်ဒီဖြစ်နေတာဖြစ်တယ်ပေးချင်းที่ပြီးဆုံးမလဲဆိုပြီးဆုံးမမြော်လင့်ပါနဲ့ညီကိုညီမတို့စိတ်ပတ်ဖြစ်ပွားခြင်းအရာငတ်မခံပါခြင်းအရာပြီးဆုံးမဲ့အချိန်ကတခင်ပြဒုတိယအချိန်ပြန်လာကြောက်လာတဲ့အချိန်မှာဒီရတယ်အားလုံးဟာရက်တန်တော့မှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ဟာဒီအရာကိုမြင်ဖို့အရေးကြီးတယ်ညီကိုညီမတို့ဒီအရာကိုကျွန်တော်မြင်ပြီးတော့နားလေတဘောပေါက်ပြီးတော့ဖေဟာကျွန်တော်တို့ဘာအတွက်ထက်ကထားပြီးတော့အသက်ရှင်နေချင်းစင်နေရလဲဘယ်ကိုဥတည်စီနေလဲဘယ်ကိုတွန်းပို့နေလဲဆိုတော့မြင်ဖို့အရေးကြီးပါတယ်။ဒါကြောင့်မို့အခုနံပါတ်3တက်တက်ရတဲ့စိတ်ဖွင့်တဲ့အချိန်မှာမင်းနဲ့စီရတူဟာတဲ့ငတ်မခံပါခြင်းပုံစံဖြစ်တယ်ငါမှုခံပါတဲ့အချိန်မှာလူတွေဟာဒီနေ့အဖြစ်အစာငါမှုခံပါလာပြီးတော့အာချိုးတက်လာတယ်အနေကောင်းဖြစ်လာတယ်ကျန်းမာရေးချိုးတက်လာတယ်အဲ့တော့အိမ်ငါမှုခံပါပြီးတန်ကအရင်ခက်ခဲတယ်နော်ဘာလို့ဆိုပုံမှန်အစာတောက်အစာရတော့ဒီတခြားမှုသူကအဲ့ဖတ်တဲ့အချိန်မှာစီနဲ့စပိတ်ကလူသက်ရှင်နှန်းစီတယ်တဲ့အဲ့ဒီစီနဲ့စပိတ်ရဲ့ဟာလူသက်တဲ့မဆာမှုဖြစ်တဲ့အချိန်တူရဲ့ဘသူအချိန်တူမဆာရဖြစ်တယ်အစာငါမှုခံပါချိန်နဲ့တန်မိုးရှိတော့အရာဖြစ်လာတယ်ကျွန်တော်အဲ့ဒီမင်းနဲ့စီတော့သူအကြောင်းအရဖတ်တဲ့အချိန်မှာလေအဲ့လေဖတ်တဲ့အချိန်မှာဘာတော့ပြီးတော့ဆိုလိုနေတာပေါ့နော်ဆင်ခြင်တဲ့စီနဲ့စပိတ်ရင်နဲ့ငတ်မှုခံပါရင်လည်းဘာတော့ပြီးအဆက်တယ်ဒီနေ့အဖြစ်လူရဲ့မြင်ရတဲ့ခန္ဓာကိုငတ်မှုခံပါရင်တမကအခုချိန်မှာဘာကိုခံပါလာဆိုရင်တခင်ဖျားရဲ့စစ်မှန်တဲ့နှုတ်ဘက်တော်စစ်မှန်တဲ့ကျူးမွေးခြင်းအရာတွေအများစွာဟာခံပါပြီးတော့ဘာဖြစ်လာပါ့မကြောက်ရတော့ညာဆိုတော့ခရိယန်လောကဟာဒီနေ့အဖြစ်စစ်မှန်ခြင်းမဟုတ်တဲ့တခင်ဖျားနှုတ်ဘက်နဲ့လွတ်ချော်ပြီးတော့ကျူးမွေးနေကြတယ်စိမချင်းမဟုတ်တဲ့ခင်ပြန်နှုတ်ကလွှတ်ချော်ပြီးတော့ဟောပြောနေကြတယ်။ဒါကြောင့်မို့ယခုချိန်ကာလဟာဘာဖြစ်လာလဲဆိုရင်ကျွန်တော်ဝိညာဉ်ထဲမှာဆိုလဲတခင်ပြန်ရဲ့စိမနဲ့နှုတ်ဘတို့ဟာတဖြည်းဖြည်းနဲ့ကျွမှုချင်းရတယ်နော်။အလွန်လွန်အားနည်းလာဖြစ်တယ်။ဒါကြောင့်မို့စီနဲ့စပိတ်ဟာလူအတွက်ရှင်လန်းစီရဖြစ်တယ်။စီဟာတနေ့ပြည့်အသွင်းဝိညာဉ်ကျွန်တော်မဆာပြည့်တခင်ပြန်ရဲ့ဝိညာဉ်တော်လေနော်။အဲ့ဒီစပိတ်တနေ့ပြည့်စပိတ်ရေဆိုတာစပိတ်ရေတဖြစ်တဲ့အဲ့ဒီခရစ်တော်ဟာအသွင်းဝိညာဉ်ပြည့်အသွင်းဝိညာဉ်နဲ့ပြည့်ကျွန်တော်ရှင်ပြည့်နေခရစ်တော်ဖျား။အဲ့ရှင်ပြည့်နေခရစ်တော်ဖျားအသွင်းကနေပြီးတော့ကျွန်တော်တို့မဆပေးနေအရာအဲ့ဒီအရာဟောပြနေအရာတွေတဖြည်းဖြည်းနဲ့ဒီနေ့အဖြစ်နေနော်စစ်မှန်ခြင်းမရှိပဲနဲ့အတုပတွေရောရှက်လာပြီးတော့အများဆိုဟာဝိညာဉ်တကယ်ဝိညာဉ်ရဲ့အထက်မှာစားသုံးနေညီကိုညီမအတွက်တန်ဆွမ်းလာဖို့အတွက်မဆထမခြင်းရဲ့အထက်မှာငတ်မှုခမခြင်းနဲ့ကြုံတွေ့နေရဖြစ်တယ်ခရိယန်လောကဟာအများဆိုတော့တခင်ဖျားနဲ့ဆန့်ကျင်ပြီးတော့ဟိုတင်းမလန်းချော်ပြီးလွဲချော်ပြီးမဟိုတင်းနေအဖြစ်အင်းစစ်မှန်တဲ့နှုတ်ဘက်တွေလွဲချော်ပြီးဟောပြနေရအများဆိုတော့တွေ့ရဖြစ်တယ်ဒါကြောင့်ကျွန်တော်ဟာဒီအချိန်မှာဘာလဲလုံလောက်ဖို့လို့လဲဆိုရင်အေးစီးနေစပိတ်ရလူကိုရွှင်လန်းစေရဘာလူလဲဆိုရင်ကျွန်တော်ကျမအားလို့ဝိညာဉ်စိတ်ခန္ဓာတုံးမန်းစိတ်ကိုရွှင်လန်းစေမယ်အေးအသက်ဖြစ်တဲ့ခရစ်တော်ရဲ့
ရှင်လန်းစေခြင်းအရာအသက်ပြည့်တဲ့ခရစ်တော်ရဲ့မဆထားမပေးခြင်းအရာကိုခံစားရဖို့လုံလောက်စွာသူဟောက်ဖို့လိုတာဖြစ်တယ်မပြည့်စုံဘဲနဲ့ထိန်းသိမ်းထားဖို့လိုတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာအခုညနေဇုံးမှာဆက်သွင်းခြင်းအရာမာတဲဖတ်နေခြင်းအရာဒါတွေအားလုံးကဘာလို့တူနေလဲဆိုရင်ဒီနေ့အဖြစ်ဝအတုံးပိုင်းစလုံးမှာရှင်လန်းဝမ်းမြောက်စေမယ့်အဲ့ဒီသခင်ဖျားရဲ့အသက်ပြည့်ခြင်းအရာကိုမွေးတော်ဆက်တော့ပြီးတော့တူလောင်နေဖြစ်တယ်နေတိုင်းကကျွန်တော်တို့မှာအဖြစ်ခံပြီးတော့တူဟားနေဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာမြဲတဲ့အစာခတ်မှုအစာငတ်မှုခမချင်းအရာပဲကျွန်တော်ပြောလို့ချင်းမဟုတ်ဘူးねကျွန်တော်ထင်ပါလေငတ်မှုခမချင်းဝိညာဉ်ထင်ပါလေနော်တခင်ဖျားအသက်နဲ့ဆက်တင်တဲ့အရာတွေနဲ့မစားသုံးမိစေဖို့အတွက်အဲ့ဒီတခင်ဖျားအသက်နဲ့ဆက်တဲ့အရာကိုယခုချိန်နဲ့စပြီး Zoom meeting မှာလောကောင်အပြီးမှာတွေ့ရဲ့ညီကိုညီမပေါ့ပေါ့ချင်းအဲ့ဒီမိသားစုမှာလောကောင်တခင်ဖျားဟာဂျူးမန်ပြုစုပြီးကျွန်တော်တို့ထိန်းသိမ်းတူဟားဖို့အတွက်ထိန်းသိမ်းထားတဲ့ဂျူးမန်ပြုစုပြီးနေတယ်ဒါကြောင့်ကျွန်တော်ဟာအဲ့ဒီနောက်ဘက်သူပါစာသုံးလို့ချင်းအားပြင်းတဲ့တူထားပြီးတော့မပြတ်မကွက်စာသုံးပြီးတူဟားလို့ရတယ်ဖြစ်တယ်။ဘာလို့လဲဆိုတော့အဲ့ဒီနှုတ်ဘက်တူကကျွန်တော်ပြန်ပြီးတော့ရှင်လန်းပြီးတော့လမ်းဆန်းစီရေးဆိုနားလေဖြစ်တယ်။ကျွန်တော်နှုတ်ဘက်တူဟာကျွန်တော်ကိုနားထောင်လိုက်ခွန်အားရတယ်နော်ဒီလောက်ပဲလေ။ဒါပေမဲ့အတွင်းထဲမှာရှင်လန်းလမ်းဆန်းပြီးတော့အသက်နဲ့ပြပါစေတဲ့အရာဟာအခုစာသုံးနေတဲ့နှုတ်ဘက်တူအားလုံးဟာအဲ့ဒီအသက်ဖြစ်တဲ့ခရစ်တော်ကဂျုံမွေးတဲ့အချိန်မှာအတွင်းပိုက်စီပိုက်အားလုံးကိုရှင်လန်းလမ်းဆန်းပြီးတော့တင့်နေစေဖြစ်တယ်။ဒါကြောင့်ကိုကျွန်တော်တို့ကျွန်တော်ရဲ့ Zoom meeting စာသုံးခြင်းအရာမနေ့ monetary value စာတုံးချင်းရတာအားလုံးဟာလူကိုနေ့တိုင်းကြာစင်တဲ့အချိန်တွေခက်ခဲကြမ်းတမ်းတဲ့အချိန်တွေပတ်တန်းချင်းရတယ်မှာရှင်လန်းလန်းဆန်းမှုတဲ့ကျွေးမွေးမှစပြီးနေရဖြစ်ပါလားဆိုမြင်ပြီးတော့တံပိုးထားပြီးတော့ကျွန်တော်ဟာဒီအရာကိုအချိန်အနည်းကိုရွေးနှုတ်လက်စာတုံးမှုလို့ပြီးတူထားဖို့လိုအပ်ကြောင်းကိုဒီညမှာစာတုံးမှုလေးဖြစ်တယ်ဒါကြောင့်မို့ဒီစစ်ပွဲတက်ကွယ်အခုဖြစ်လာဆိုဖြစ်နေပြီလေဖြစ်ပြီးနောက်ပိုင်းမှာကျွန်တော်ဟာပို့ပြီးခက်ခဲလာတယ်ခံပါလာတယ်ပို့ပြီးဘေးကျန်တဲ့ချက်ဖြစ်လာတယ်ကျွန်မပြုစုပဲဘုခက်ခိလာအချိန်နဲ့ကျိုးတုံနေရဖြစ်တယ်ဒါကြောင့်မို့တခင်ဖျားအချိန်တိုင်းဟာအလွန်အလွန်နှိမ့်ကနေပါညီကိုညီမတို့ဘာလို့ဆိုတော့အချိန်ခါဟိုမင်းဖြူမင်းနီဘေးချမပြေးမလဲမဟုတ်ပြေးနေပါပြေးနေရတော့တော်တော်ကြာနေပါတယ်တခင်ဖျားတက်ကြွတဲ့အချိန်နဲ့စပြီးပြေးနေပြီအဲ့ဒီမင်းဖြူမင်းနီမင်းနဲ့ပြေးနေပြီအခုချိန်ထိပြေးနေရယခုချိန်ထိပြေးပြီးတော့တခင်ဖျားပြန်နေကြွလာမဲ့အချိန်မှရက်တက်မှဖြစ်တယ်ဒါကြောင့်မို့ဘေးချမပြေးမလဲမဟုတ်ဘူးနဲ့အခုချိန်ပြေးနေတဲ့အတွက်အချိန်ဟာမရှိတော့ပါကျွန်တော်မှာကျွန်တော်ရဲ့အချိန်ဆန်းပါနာအားလုံးကိုရွေးနုတ်ပြီးတော့တခင်ဖျားရဲ့အသက်ထင်မှာမွေ့လို့ပြီးတူလောင်ဟာဘူးလို့ update ဆိုပြန်နေပြီးတော့တတိဟာပြီးတော့စင်ချင်တဲ့အရာစသုံးရဖြစ်တယ်ဒီသဒ္ဒုထတစ်စိတ်ကိုပြန်ပြီးဖွင့်တဲ့အချိန်မှာကဟကြီးမှာပါနော်အဲသဒ္ဒုထတစ်စိတ်ကိုဖွင့်တဲ့သဒ္ဒုထတစ်စိတ်ကိုဖွင့်တဲ့အချိန်မှာမင်းမွေးစီသူမင်းရဖြစ်တဲ့အဲမင်းမွေးစီသူဟာဘာကိုပုံစံလဲဆိုရင်ဒီနေ့အဖြစ်တေချင်းကိုပုံစံလာဖြစ်တဲ့မင်းနီဆိုရဲ့စစ်ပွဲမင်းနဲ့ဆိုတဲ့အစာငတ်ခေါင်းပါချင်းခြုံလာတဲ့အချိန်မှာ sorry နော်မင်းနဲ့ဆိုရဲ့အရာထဲမှာတခုပြောဖို့ကျွန်တော်ကြံခဲ့တယ်မင်းနဲ့ဆိုရဲ့အရာထဲမှာလူတွေဟာတဲ့ဘာလို့မြင်းတဲ့လို့သူကပြောဆုံးလဲဆိုတော့အစာငတ်မှုခေါင်းပါတဲ့အချိန်မှာလေလူတွေမျက်နှာဟာတဲ့အနက်ရောင်တော့အစင်းတရံပြောင်းလဲသွားတယ်တဲ့ငတ်မှုခေါင်းပါလုံးလုံးစိတ်ညစ်ရလုံးလုံးနေတယ်လူကလည်းညစ်လာတယ်နော်ညစ်လာတယ်မျက်နှာအရောင်တော့ပြောင်းသွားတယ်အနက်ရောင်လေအခုတော်တော်များကျောင်းကြီးကိုလူတွေကြင့်ဖက်တရအရာတဲ့အရင်ဘေးကျန်နေတဲ့ဖက်တရအချိန်မှာမျက်နှာလည်းမွှင်လန်းကြတော့ငတ်မှုခေါင်းပါချင်းတန်ကုန်စင်းလုံးကြီးရဲ့အရာဖက်တရအချိန်ရဲ့မျက်နှာညစ်လာတယ်ဒီနေ့အဖြစ်မျက်နှာအစင်းတရံနဲ့ရွှေလန်းဝမ်းမြောက်တဲ့အစင်းတန်မပေါ်တော့တဖြည်းဖြည်းနဲ့အနက်ရောင်ပြီးပြီးတော့ဒီနေ့အဖြစ်အဲ့ဒီညစ်ပြီးတော့ရွှေလန်းချင်းနဲ့ပြတ်ဆုံးလာတယ်နော်ဒါကြောင့်မို့ကျွန်တော်ဟာဝိညာဉ်ထဲမှာမကျွေးစားသုံးချင်းမို့လို့ချင်းမရှိထားဘူးဆိုရင်အဲ့ဒီဒဏ်နဲ့အဖြစ်ကျွန်တော်အစင်းတန်နဲ့ပြောင်းလဲဖို့အကြောင်းရှိရေဆိုတော့ဒီဟာစင်ချင်းမဖြစ်တဲ့အပင်ကအရာတွေအဖြစ်ကျွန်တော်အတွင်းထဲအရာတွေမှာမွေးလို့ချင်းမရှိဘူးဆိုရင်အပင်ကအရာအဖြစ်ကျွန်တော်လက်မွေးချင်းခံရပြီးတော့ကျွန်တော်ရဲ့နေထိုင်ခြင်းပြုမှုချင်းအားလုံးဟာစနစ်စရာကောင်းလဲဒါပဲညှင်းညူနေနော်ဒါကြောင့်မို့သူဟာအမကျွေးမွေးဟာစီနေစပိတ်ရေဟာလူအတွက်ရှင်လန်းစေတယ်အသွေးဝိညာဉ်ကကျွေးမွေးမဆပေးတဲ့တခင်ဖျားအသက်ဟာအဲ့ဒီအပင်ကငတ်မှုခမချင်းကုန်စင်းလုံးကြီးချင်းအားလုံးအသွေးဝိညာဉ်ကထောက်ပံ့ပေးတဲ့တခင်ဖျားအသက်ဟာမဆပေးရှင်လန်းပြီးတော့ကျွန်တော်ကိုဒီနေ့အဖြစ်အဲ့ဒီအပင်ကဖိအားတွေကိုအောင်မြင်ပြီးတော့တိုးလာနေတာဖြစ်တယ်ဆိုတော့ဒီမှာတစ်ချက်နေเนาะအဲစတော့ရဲ့အဲ့လေးလည်းကျွန်တော်ပြန်လည်ပြီးတော့ဆေးဆေးချင်တာဖြစ်တယ်ဆက်ပြီးတော့အခုမင်းမွေးစီးအချိန်ရတဲ့အချိန်မှာလူတွေဟာငတ်မှုခေါင်းပါတံကိုခံရတယ်အစာအာဟာရချို့တိလာတဲ့အချိန်မှာဘာဖြစ်လဲဆိုတော့မင်းမွေးဟာတေချင်းဖြစ်တယ်အဲ့ဒီမင်းမွေးဟာတတိယဖြစ်နောက်ဆုံးလူရဲ့အသက်ဝိညာဉ်ကိုနှုတ်ယူသွားတယ်တတိယဖြစ်လीเนาะစစ်ပွဲငတ်မှုခေါင်းပါချင်းတတိယသဒ္ဓထမင်းမွေးစီးအရာကြတော့တေချင်းလူရဲ့အသက်ကိုနှုတ်တဲ့အချိန်ကိုရယူပါဒါကြောင့်ကျွန်တော်ဟာလေခန္ဓာစစ်ပွဲမှာညင်ညူညင်ညူညင်ညူတခင်ဖျားမမြင်သေးဘူးဆက်ပြီးတော့မင်းနဲ့ငတ်မှုခေါင်းပါချင်းဆက်ပြီးကြုံရပြီဘီလိုဖြစ်တယ်တခင်ဖျားစစ်ကဖြစ်လိုက်ကုံစင်းတို့ကကြီးလိုက်ငတ်မှုခေါင်းပါချင်းကကြုံနေရလိုက်ညင်ညူတာနော်ညင်ညူတာနောက်ဆုံးတော့လေဘောဆိုတခင်ဖျားအဲ့ဒီအချိန်တွေဖြစ်တန်းစီနေတဲ့အရာဟာဖျားရဲ့ဘုံတုံနဲ့ပြည့်စုံတဲ့အိမ်ဝေးတည်တဲ့စကားကိုပြည့်နှက်ဖို့နဲ့သူ့ဖြစ်မှာရောက်ရှိလာဖို့ဆိုတဲ့အရာကိုသူမမြင်သေးညင်ညူရင်ညင်ညူရင်နဲ့နောက်ဆုံးနေတော့မင်းမွေးအဆင့်ရောက်လာမင်းမွေးအဆင့်ကျတော့တေချင်း
那时候你牛你牛，对，偷偷听爸爸说，哈哈，如果提前准备去的话，爸妈来在前时还没讲呢。我说，第前年十八日的别的你，第二个没前年啊。那在前也听嘛，哎呀，这边没事了喽。第二个干嘛啦？所以现在家里去哪里？他给了他跟偏没在前年呀，对，明年明年年末出来，冬库十八，俺们看把钱对清楚，冬库股票亏不要钱呀。免票个办不过你们不得，哎，你免票个马上他们办比多，过年比你也不得。大家我觉得可是不会重要的，你看我看法是重要的，对钱还得重要的，重要吧？他的啊，弄哈免票税这看起来不同的比什么英语的电视卡，就那里塞满阿罗他妈要去别人那比哦，都得把那个好比我的票据一下不得，你过年嘛喽？大家我地面贵个明明对，就那嘛喽哈的呢？地东贵个明年明年年末个年牛一年。现在你我讲一些，别的时候别的比较，这里还呀，对的。大家我都跟别哈，第户都户是那个，现在你也听一下哈，你牛逼哟啊！比如别的嘞，跟别个过去从来没包，都跟别没在听的呀个，面对比较哪里的包包不要，哎，你那种听来也没洗掉不少，哪里的包包不要，别个包装的别种的，因为这点子个个，每到我看比较，哥哥那天嘛，一点包装的别种的，因为这点子个个，哥他妈偏偏看，都包都看比较，都包别的比较偏。就我听来，皮下皮下的时候，面对我对不对？大家玩不了的，我说，地面里只有深浅浅啊，比皮下就那我这里边来，对不对？就那下午皮蛋呢，哎呢，各地皮蛋嘞喏，皮蛋呢哎呀嘞，毕竟人家对啊，但啊这边的娘啦，这边的哦，等那边哦，超难啦不？到那邻里家来，家来的人家不比较，要啦比超难没六牛奶的，但六牛奶牛奶奶呀的喏，就那把我 focus 不他把我哦，你们对好了说，陪我你听嘛些的，给皮下把我六十几年嘞，把我五几年嘞，把我刚好东部年嘞，把我第六十年嘞。比如拍他们在现在今年来说，哎呀，你们比他们嘞，看他包括啥，你们比他们有，比如有那娃们嘞，比如在身边娃们来说，你们比较亲嘛。这偏偏嘞，所有那个是啦，那个所有那个亲的，这偏偏嘞，相对来讲，如果你你有比较故意爱蛮身的，爱看那个你们比他的亲嘞，这身偏心比较淘宝微信的，偏心的，哎呦。你过年嘛就那阿龙啊，你来嘛你骗你呀，别那边申请呀，对不对？你来嘛你就那阿龙啊，包括说，这看一下，别的进来你来我没问题。哎，你幺零话不在别的 CBO，你来我进来，嗯，别的 CBO 你来没去了吧？包括说别的，哎，别的人别那不在，你都给我骗住你啊，阿贝呢？你是不会，俺没钱，得钱那个骗，混别的，咱们就那的手段呢，就到他家，就那把他的卡他比完，哦，弄起来比给那他们十栋。拉来拉嘛，就那的红色的裤嘛，他都比外的，像数目叨叨都，偏是不没皮鞋没叫，所以叫数目叨叨都。我说是不皮鞋呀嘞，哎，我的这人家偏那不偏，不过你哈嘞，俺们看不清皮肤偏，偏啊啥，俺们看不清皮鞋没叫偏，有对比我说的数目叨叨都。我说他的阿龙啊偏，跟比你娃那是面对娃，哎，不都数到俺们没对了，哎呀，但都到就那永远三个皮给，永远三个都，数目叨叨都。谁不没批发那个手挡我嘞？都没批发表扬。啊，三个不好嘛，就没批发是那个手挡我嘞，都没批发表扬。我说，天啊，快比他吧，那什么明年的手挡我的都就了，看看开玩。啊，今年多少？咱们比如手挡的多少来着？再看一下，第十不会批的青年阿龙哈，再看一下个阿面家不人嘞，再看一下耶，碰到就是什么？比鸟比什么那不得？比我那不得？偏也就是比鸟比什么的偏，还就那个东部比那的，就是他妈的看一下，大家我第十不会青年哈，做的看开玩嘞。教育你也话的，你的钱没洗吧？皮啊，大表妹，第二阿龙哈，你的钱可多个，没了必要。皮啊个，人家也洗不完，皮啊在那个，第四不要钱的，亏比他钱的，接受对嘛的跟皮啊，接受对的跟皮啊，第钱的嘛，这种等于有钱的，钱的接受对嘛就叫我看到哪里？阿龙我龙王的王庙的，我说，小小看多少的呢？四百万皮不来，收不到的都没，比如说当晚那么低着，低着我皮啊，比如你啊，比如皮大嘞，皮啊，亏比他在中啊，比如洛阳嘞。现在咱们了吧，都看片没人听的呀，都看片屋顶的呀，我就那我看的钱呢，没有必要一直来听嘛，一直来听嘛，没有必要再想了，我不得你过去马路，大家们啥必要哎，啥俺们看不清楚嘞，看哪里，个人话，这边机啦，就那三个新疆尼姑掉线，啊，就那我那琵琶的呢嘛，叫他多呀嘞，好了，他琵琶我也比较喜欢，比较偏爱听嘛，哎，尼姑偏对耶，啊，哥嘞。哎，侬阿咪阿表奶娃比，佮出大比又变难糊，那懂啊？对嘛？阿咪阿表奶娃比的，工资侬个大阿得多还高嘞，伊都冇好多嘞。三个个人看嘞，代表我脑子，代表伊一路我阿哥耶，工资侬得了，就侬阿弟都会下下山的哦。阿侬阿啥啥呀？阿侬得那个，就侬阿弟生嘛哩。哦，
မတူတော့ပါလားအားလုံးကိုစင်းတို့စိတ်တွေကညှင်းညူးကျင်တာဒါမှပြန်လေတတိယဒီကအားလုံးကိုဖျက်တမ်းဖို့ဖျားကတွင်တွင်စင်းနေတာတွင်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 နေရပဲဖျားသည့်အချိန်နဲ့ဖျက်တမ်းခြင်းအားဖြင့်တခင်ဖျားရဲ့အသက်ထင်မှာငါ့အထင်မှာအဲ့တခင်ဖျားတဲ့ကောင်ကမွေ့လျော်ပြီးဖျက်တမ်းဖို့တဲ့ဖျားကဒီအချိန်မှာထထားရပဲဆိုကျွန်တော်ဒီကဝန်ခံမှုတဲ့ဖျားကျွန်တော်ပြန်လေပြီးဖွင့်ပြခြင်းပြန်လေပြီးတော့သူ့တကြီးခံစားလာရတယ်ဒါကြောင့်မို့အချိန်တွေကကျွန်တော်တဲ့ပြက်နာမှုပါတခင်ဖျားအသက်ကနေမကင်းကွာဘူးအရေးကြီးပါအချိန်တွေကကျွန်တော်ပြက်နာမှုပါဘာလို့လဲဆိုတော့ပြဿနာကနေရာတိုင်းမှာရှိနေပါတယ်ဒီမှာရှောင်လို့မရစစ်ပွဲလည်းနေရာတိုင်းမှာရှိနေငါ့မကမ္ဘာချင်းနေရာတိုင်းမှာရှိနေဒီမှာရှောင်လို့မရအရေးကြီးတာတခင်ဖျားတိုင်းမှာရှိနေပြီးတော့တခင်ဖျားပြညွန်းတဲ့လမ်းစဉ်တိုင်းမှာကျွန်တော်ကသဘောတူဝန်ခံပြီးတော့အဲ့တိုင်းမှာစီမျောပြီးအသက်ရှင်တော့အရေးကြီးဖြစ်တယ်ဒါဆိုရင်ကျွန်တော်ကပြဿနာရှိရလို့ရှိနေပေမဲ့တခင်ဖျားအသက်ကအောင်မြင်တာဖြစ်တယ်ဒါကြောင့်အဲ့ဒီပြဿနာတိုင်းမှာတခင်ဖျားအသက်ကအောင်မြင်ပြီးတော့ကျွန်တော်ရယူမှာဖြစ်တယ်ဒါကြောင့်အခုအချိန်တွေကလေနော်မျိုးကြည့်တိုးတဲ့ဆိုရင်ဟိုဖျားမသိအသက်နှုတ်ကတော့မသိတူတဲ့ဆိုရင်အလွန်အခက်ခဲပြီးတော့တကယ်ကိုပြောင်းဆန်ပြီးဖျက်တဲ့နေရာအခြေအနေဖြစ်တယ်ညီကိုညီမတို့ဒါပေမဲ့ကျွန်တော်တို့အထင်မှာအရင်ဝမ်းမဆာကောင်းပါလေဖျားရဲ့မဆာချင်းနဲ့ဖျားရဲ့အသက်ဟာကျွန်တော်တို့ကထောက်ပံ့မဆာပေးပြီးတော့ညာတိုင်း zoom up ဖြစ်တဲ့ဂျူးမွေးပေးနေမော်နေဘာဘီအဖေလည်းဂျူးမွေးပေးနေအပြင်မှာလည်းအင်ကာဝင်းညီကိုညီမအဖေဂျူးမွေးပေးနေကျွန်တော်အများအသက်တာပါညီကိုညီမတို့ကုံစင်းတို့ကြီးပါလေစစ်ပွဲရှိပါလေဒုက္ခပြဿနာရှိပါဒါကျွန်တော်တို့အများအသက်တာပါဆိုတော့ကျွန်တော်ထင်မှာမဆာထောက်ပံ့ပေးတဲ့ဖျားအသက်လည်းရှိနေပါသေးတယ်အပြင်မှာပေါင်းပေါ်ရတဲ့အင်ကာဝင်အားဖြင့်ပြန်နေပြီးတော့စားသုံးပြီးတော့ပြန်နေပြီးရွှေနှန်းလမ်းဆန်းချင်းနဲ့ခံစားနေရပါသေးတယ်။ဒါကြောင့်မို့ကျွန်တော်ဟာတနည်းအားဖြင့်ဖျားအသက်နဲ့ဖျားတက်မြဲတဲ့တူရေမြေကြီးတိုးတဲ့ဆိုင်စဉ်းစားလိုက်မှဆိုအများကြီးသက်သာပါတယ်။ဖြစ်တဲ့နေရာချင်းတူနေပေမဲ့လည်းကျွန်တော်မှာရွှေနှန်းလမ်းဆန်းချင်းနဲ့အောင်မြင်ချက်အသက်ဟာကျွန်တော်မှာလွမ်းမိုးချင်းအောင်မြင်ချင်းခံစားနေရပါတယ်။ဒါကြောင့်မို့ကျွန်တော်ဟာဒီအခြေအနေတုတ်ခုလေနော်ဖြစ်တဲ့နေရာလားဆိုဖြစ်တဲ့နေရာပြန်နေဖျားရဲ့မဆတ်ထပ်မှုဟာကျွန်တော်မှာရှိနေတဲ့ဖျားကိုအရင်ကျေးဇူးတင်ချီးမောင်းတယ်။ဘာလို့ဆိုတော့ဖျားရဲ့အသက်မဆတ်မှုကမရှိဘူးဆိုရင်ဖျားရဲ့ကျွမမချင်းရမရှိဘူးဆိုရင်ဒီအချိန်တော့ကျွန်တော်လည်းမယုံကြည်သူလိုပဲဖျားရဲ့အသက်နှုတ်တော်မသိတဲ့သူလိုပဲညင်းညူပြီးတော့ထပောက်ရှာဘာမှမသိစဉ်းစားဟောဒီလိုပဲဘယ်တန်းနိုင်မှာလဲဆိုပြီးတော့ဖျားလို့သွားပြီးတော့တန်းနိုင်မှာလဲဖျားပဲဆုတောင်းရပါဒီလိုပဲရေရအတိတ်ပြမရှိတဲ့အဖြစ်ဝယ်ရှာရင်းနဲ့အသက်ရှင်တော်ဖို့အကြောင်းရင်းရှိရဲဆိုတော့နားလေရတယ်ဒါကြောင့်ညီကိုညီမတို့ဖျားဟာဒီဖျားတဲ့ကျန်းအဖြစ်အခုဖြတ်တဲ့နေရာအချိန်မျိုးတကယ်ပဲကျွန်တော်ကျွမ်းမွေးပြီးတော့ဒီလိုဖြတ်တမ်းဖို့လေဒီလိုအသက်ရှင်ဖို့လေဆိုဖျားကျွမ်းမွေးနေအရာကိုခံစားရဖြစ်တယ်ဒါကြောင့်မို့ဆက်ပြီးတော့အဲ့ဒီဟာဟိုဆက်ပတ်ကြည့်တဲ့အချိန်ပါလေနော်ကျွန်တော်ဟာစစ်ဖြစ်ွားခြင်းအစာငတ်မှုခံပါခြင်းနဲ့တည်ခြင်းတည်းဟုတော့အနုလက္ခဏာအရာသုံးခုသည်အဲ့ဒီတရားဟောပြောခြင်းကိုတိုးတက်ပြတ်ွားလာရန်ကူညီပေးသည်အာမင်ဒီအရာသုံးခုစလုံးကဘာကူညီပေးဆိုရင်တခင်ဖျားရဲ့အဲ့ဝင်ကလေးတရားပြန့်နဲ့ဖြန့်ပွားဖို့တဲ့ကုညီပြီးနေဖြစ်တယ်ညီကိုညီမတို့ဒါကြောင့်မို့ဒီအရာသုံးခုကလူအနေနဲ့ညှင်းညူစရာကောင်းပေမဲ့လည်းဖရာရဲ့အကျဉ်းစီရွေချက်ပညာပြည့်စုံတဲ့ဖရာဟာဒီအရာအဖြစ်လှုပ်လှုပ်နေတဲ့အရာကိုမြင်တွေ့ရတဲ့ညှင်းညူစရာညှင်းညူတဲ့တော်ပါဆိုတော့ဒီအရာကိုဩဒီအရာထက်မှာဖရာထက်မှာမွေးလို့ပြီးဖရာနဲ့သူဖြတ်တန်းမှုပါလားဆိုပဲတင်းတက်တော်ဖြစ်တယ်ဒါကြောင့်မို့ဒီမှာဆက်ပြီးတော့ပြပြလေနော်အပြေးတင်းမတရားခါတဲ့တူတူဦးပဲပြီးနေမယ်ဆိုရင်တခြားပြန်မနဲ့ပြီးတဲ့အရှိန်တော့မမြန်ဆက်နိုင်ပါဘူးဘာလို့ဆိုတော့မင်းဖြူဆွေးဥမေတင်းစကားဟာအေးတော့ခုမပါဘဲနဲ့မင်းညီမင်းနဲ့မင်းမမပါဘဲနဲ့အေးမင်းဖြူဆွေးမင်းဟာအေးမင်းတကောင်မပြီးနေမယ်ဆိုရင်မမြန်ဆက်နိုင်တော့ဘာလို့ဆိုတော့သူ့မှာပြန်ပြန်မရှိနေဘူးလေနော်ရင်ပြန်ရမယ်ရင်ပြန်တဲ့မင်းမရှိနေဒါကြောင့်မို့မင်းလေးကောင်ပြန်နေဆိုတင်းနေအဖြစ်ပြန်ဆက်မှုရှိနေပြီပြန်ပြီးတော့ညံလာလေလေအဲ့ဒီစစ်ပွဲနဲ့ငတ်မှုခံမှချင်းနဲ့တည်ခြင်းဟာရှိတာလေလေတကယ်ပြဲဥနေတဲ့ပြန်ပွားမှုကပူပြီးမြန်ဆန်းလာလေလူတိုင်းတဲ့မှာလက်ခံလာလေလူတိုင်းတဲ့မှာပြန်ပွားခြင်းရှိလာလေကျတော့အတွင်းထဲမှာအခုဆိုရင်ဒီအခြေအနေအားဖြင့်ကျွန်တော်ကပေါင်းစည်းလာကြတယ်နော်ဒီနေ့အဖြစ်အခြေအနေအမျိုးမျိုးအားဖြင့်ဒီနှုတ်ကတော့လက်ခံရရှိလာကြလေအမှန်တမ်းပြောဆိုညီကိုညီမကျွန်တော်အားလုံးကဒီတိုင်း comfortable တတရှိနေမှာဆိုရင်ဖျားရဲ့ဒီဥနေတဲ့စကားဘုံလုံးနဲ့ပြေးသွားတဲ့အဲ့ဒီဥနေတဲ့စကားကိုလက်ခံလို့ဆက်မရှိပါဘူးလက်ခံဖို့လည်းကျွန်တော်စိတ်နဲ့မကူပါဘူးအရန်ပြည့်စုံနေပြီးအဆင်ပြေနေစဉ်းလဲမစဉ်းစားဘူးကိုယ့်ရဲ့အချင်းပြင်းချင်းအရာမှာရက်တည်ပြီးအသက်ရှင်နေဖို့ရှိရဘူး။ဒါပေမဲ့အချင်းတွေအမျိုးမျိုးကြောင့်ခက်ခဲတဲ့အချိန်မှာဖျားတဲ့လက်ပြန်လာဖို့ဖြစ်လာတယ်။အချင်းတွေအားဖြင့်တစ်ခုကြောင့်ဖျက်တဲ့ချင်းအားဖြင့်ဒီနှုတ်တော်တစ်ခုပြန်လည်ပြီးရရှိလာဖို့တဲ့ဖျားဟာကျွန်တော်ကိုခေါ်ဆောင်ခြင်းဖြစ်တယ်ဆိုတော့မြင်တွေ့ရဖြစ်တယ်။ဒါကြောင့်ညီကိုမတို့အလုံးလုံးဝမ်းမြောက်ပါတယ်။ဒီအမြင်၃ကြံတစ်ခုအားဖြင့်ကျွန်တော်ဖျားဟာတွန်းဖို့ပေးနေဘယ်တွန်းဖို့လဲဆိုဖျားရဲ့အသက်ကြွားခြင်းရှိလာဖို့နဲ့ဖျားတဲ့ဒီမှာမွေ့လျော်ခြင်းရှိလာဖို့တဲ့ဖျားရဲ့အသက်ကိုမွေ့လျော်ခြင်းအသက်ရှင်ခြင်းရှိလာဖို့ဖျားဟာကျွန်တော်ကိုသူ့ကိုပေးနေခြင်းဖြစ်တယ်ဆိုတော့ကျွန်တော်ဟာဒီဟာအဖြစ်စားလို့ရဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဟာအဲ့ဒီညင်သက်ခြင်းဆိုတဲ့အိမ်ဝင်တဲ့တင်းစကားကိုညင်ဝတ်စွာဟောပြောလို့ရတယ်ညီကိုညီမတို့ညင်ဝတ်ခြင်းဆိုတဲ့အိမ်ဝင်တဲ့တင်းစကားကိုမညင်ဝတ်တဲ့အခြေအနေမှာမွေးလို့ဖြစ်တဲ့အင်းနဲ့ညင်ဝတ်ခြင်းရဲ့အိမ်ဝင်တဲ့တင်းစကားကိုအသွင်းထဲမှာညင်သက်ခြင်းအခြေအနေနဲ့မွေးလို့ပြီးတော့ဟောပြောပြီးအညင်ဝတ်စွာကျွန်တော်ဟာကြွေးကြော်လို့ရတာဖြစ်တယ်ဆိုတော့ဒီဒက်အခန်းကြီး19မှာစာသွင်းရတဲ့အနေငယ်တော့ဝတ်စုကိုအစီခံပြီးပါဝင်ဆင်းဆင်းပါတယ်အာမင်